မင်္ဂလာပါဦးကျော်သန္တာခင်ဗျာဒီမင်းနီဆိုတာပြည်နယ်မှာ George Floyd ဆိုတဲ့လူမဲအမျိုးသားတဦးကိုရဲရဖမ်းဆီးတဲ့အခါမှာအသေဆုံးမှုဖြစ်ခဲ့ရပါတယ်အဲ့ဒီနောက်ပိုင်းမှာအခုတခါပေါ့လေအဲ့ Atlanta မြို့မှာလည်း Richard Brooks ဆိုတဲ့လူငယ်လူမဲအမျိုးသားတဦးကိုရဲရဖမ်းဆီးစင်မှာရုံးရင်းဆန့်ခတ်ဖြစ်ပြီးတော့ရဲရတနက်နဲ့ပြစ်ခတ်ပြီးတော့သေဆုံးတာဖြစ်ခဲ့ပါတယ်အဲ့တော့ဒီကိစ္စမှာဥပဒေကြောင်အရအငင်းပွားဖွယ်ရာတွေပြောဆိုနေတာရှိပါတယ်အဲ့တော့ဥပဒေကြောင်အရဆိုရင်ဘယ်လိုတွေဖြစ်လာနိုင်မယ်လို့သုံးသပ်ပါသလဲ Richard Brooks တည်ဆုံရကကြဟာ Black Lives Matter ဆိုတဲ့လှုပ်ရှားမှုကိုပိုးပြီးအချိန်ရှိကိုတိုးသွားစေပါတယ် Windy စတော့ဆိုင်ရှင်နာမှာနောက်ကလိုက်ပြတဲ့ရဲဒဏ်ရာနဲ့သူဖေးဆုံးသွားခဲ့တဲ့အတွက်ကြောင့်အဲ့ဒါကိုမှုခင်းဆရာဝန်ရဲ့ဆေးအစီရင်ခံစာထွက်ပေါ်လာပါတယ်။အဲ့ဒီထဲမှာဖော်ပြလာတော့နောက်ကလာတဲ့ကြီးစံနှစ်ချက်ရဲ့ဒဏ်ရာရောက်သေဆုံးတာဖြစ်တယ်။ဒါကို homicide ပြီးတော့မှတ်ချက်ရေးထားပါတယ်။ homicide ဆိုတဲ့စကားကတော့ဥပဒေထဲမှာ murder ဆိုတဲ့လူသတ်မှုလည်းဖြစ်နိုင်တယ်။နောက်တစ်ခါ manslaughter ဆိုတဲ့လူသေမှုလည်းဖြစ်နိုင်တယ်။ရုပ်ဆွာအဆုံးဝေဒနာသိခံစားနေရမှာကိုပပျောက်စီခြင်းလို့စေတန်းဆက်တဲ့ euthanasia ဆိုတဲ့ဟာအဲ့ဒါလည်းပါဝင်တယ်ဆိုတော့ homicide ဆိုတာသိကြပြန်ပါတယ်။ဆိုတော့ဒီဟာမာရာနဲ့ဆွဲဆူခံရမယ့်လာလာတော့ရှိနေပါရဲ့တရားဆွဲဆူတဲ့ဘက်ကသူတို့မနှက်ပြန်ကြီးညာဖို့ရှိရဲလို့ကျွန်တော်ကြားပါရဲ့အဲ့ခရိုင်ရှင်းနေချုပ်ကအဲ့လိုပြောတာကိုကျွန်တော်ပဋိဌာန်းမိပါရဲ့နောက်တစ်ခုကအဓိကဒီနေရာမှာရဲကပြစ်တဲ့ပိစဟာရဲဟာပြစ်ဖို့လိုအပ်လားရဲကပြင်းနေတော့ပြင်းရင်းဆိုရင်ပြစ်တယ်ဆိုတော့ရဲရဲ့အဆက်အန္တရာယ်ကိုရုတ်တရက်ထိခိုက်သွားနိုင်သလားသူတို့ပြင်းထန်တဲ့ဒဏ်ရာသူ့ဘောင်မှာကြောက်ဝင်ကြလားအဲ့ဒီတက်ပြရတဲ့ဆွေတော့ဒါဟာအများကြီးပေါ်ပါသွားနိုင်ပါတယ်ဟုတ်ကဲ့အဲ့တော့နောက်တစ်ခုကဒီအမေရိကန်ပြည်တော်စုတရားရုံးချုပ်ကနေပြီးတော့ဒီ LGBT တွေနဲ့ပတ်သက်ပြီးတော့ဟိုအရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုကိုလည်းချတယ်လို့ကျွန်တော်သိရပါတယ်ဒီကိစ္စကဘယ်လောက်ထိအရေးပါပါတယ်ခင်ဗျအရေးပါပါတယ်LGBT တွေရဲ့အခွင့်အရေးကိုထောက်ခံပြီးတော့တရားရုံးချုပ်ကဆုံးဖြတ်တာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုတရားရုံးချုပ်ကအရင်ကဒီကိစ္စမှာသိပြီးတော့အငင်းပွားနေခဲ့တဲ့ကိစ္စပါအကြာကြီးပဲတရားရုံးချုပ်ရဲ့ဖွဲ့စည်းပုံကိုကြည့်မယ်ဆိုရင်များသောအားဖြင့်ကသမ္မတတွေကသူတို့လိုတဲ့တရားသူကြီးကိုအစဉ်ဆက်ခန့်သွားခဲ့တာဖြစ်ပါတယ်တစ်သက်မှာတစ်ခါသူတို့ခန့်ခဲ့ပြီးတော့သူတို့ရာထူးကချုပ်လို့ဖယ်ရှားလို့လည်းမရပါဘူးအဲ့လိုထားတာလည်းပဲသမ္မတဆက်ဆက်ပြောင်းလဲလာတဲ့အချိန်မူပြောင်းအောင်ဆိုပြီးတော့တောက်ချုပ်ဒီကြောင်ခံထားတာဖြစ်ပါတယ်အဲ့လိုခံထားတဲ့ညမှာ Republican တွေကခံထားခဲ့တာနဲ့ Democrat တွေကခံထားခဲ့တာအင်အားပြန်ဆိုင်တဲ့သဘောမျိုးဖြစ်နေပါတယ်နောက်ဆုံးမှာ Donald Trump ကသူ့လိုလာတဲ့လူတွေခန့်လိုက်တော့ဒီ Republican တွေ Conservative ဖြစ်တဲ့တရားသူကြီးတွေအသာသွားပြီးလို့ယူဆနေရတဲ့ဘို့တရားရုံးကအခုခါမှာခေတ်သစ် Modern Idea နဲ့တောင်းဆိုနေရတဲ့ LGBT ဒါလိင်မှုကိစ္စတမျိုးကြမဟုတ်သူများပေါ့လေဒီအခွင့်အရေးကိုသူတို့ကကောက်ွယ်ပြီးတော့ဆုံးဖြတ်လိုက်တာဖြစ်တဲ့အတွက်အရေးပါတဲ့ကိစ္စလို့ပြောမှာဖြစ်ပါတယ်။အဲဒီ Donald Trump နောက်ဆုံးခန့်ခဲ့တဲ့တရားစီရ Neil Gorsuch အဲဒီလူကို၌ကဒီဆုံးဖြတ်ချက်ကိုသူတို့တိုင်းပါဝင်ရေးသားပြီးတော့ဒီဟာကိုသူတို့အကောက်ွယ်ပေးရမယ်။အလုပ်ခွင်ထဲမှာခွဲခြားဆက်ဆံမှုမရှိစေရဘူးဆိုပြီးတော့ရေးသားလိုက်တာဖြစ်ပါတယ်။ဒါတွေကသမ္မတ Donald Trump ဘောကိုဘယ်လောက်ထိရိုက်ခတ်မှုရှိစေမှာလဲခင်ဗျ။ခုနပြောသလိုပဲဒီပြည်ထောင်စုတရားရုံးချုပ်ဟာသူလူတိုင်းတော့မဖြစ်ဘူးပေါ့လေသူဖြစ်စေခြင်းတဲ့အတိုင်းမဖြစ်ဘူးနောက်ဝသူရွေးချယ်ခံလိုက်တဲ့တရားသူကြီးတွေကို၌ကပဲသူဖြစ်စေခြင်းတဲ့အတိုင်းမရက်တည်ဘူးဆိုတာပြသရဲဆိုတော့သူအတွက်ထုနှံခံရမှုတစ်ခုလို့အဓိကပြောမှာဖြစ်ပါတယ်နောက်ဆိုတော့ကိုညာရဲကိစ္စပြောလို့သမ္မတ Donald Trump ဘက်ကလည်းပဲသူရဲ့ Executive Order သမ္မတရဲ့လုပ်ပိုင်ခွင့်အရထုတ်ပြန်တဲ့အမိန့်ရဲကိုထိန်ချုပ်မယ်ဘယ်လိုလုပ်မယ်ဆိုတာနဲ့အမင်းကိုမနှက်ပြန်လက်မှတ်ထိုးဖို့ရှိတယ်လို့သတင်းထွက်ပါတယ်။ဒါပေမဲ့အဲ့ဒီထက်မှာတော့ဘလောက်ထိလူတွေတောင်းဆိုနေကြတဲ့အထိအမင်းထုတ်ပြီးမလားဆိုပြီးတော့လည်းခံမှန်းချက်တွေရှိနေကြပါတယ်ခင်ဗျာ။အဲ့ဒါမနှက်ပြန်ထွက်လာပါလိမ့်မယ်။